မင်္ဂလာပါရှင်အမျိုးသားညီညွတ်ရေးဆိုရ NUG နဲ့တော်လိုင်းအင်အားစုတွေကနိုင်ငံတကာတိုင်ဝမ်နဲ့ထိတွေ့ဆက်ဆံမှုတွေကိုဆက်လက်ပြီးတိုးချဲ့ဆောင်ရွက်နေသလိုတခြားတစ်ဖက်မှာလည်းအကြမ်းဖက်စစ်ကောင်စီကအာဆီယံတိုင်ဝမ်နဲ့ထိတွေ့ဆက်ဆံမှုကိုကြိုးပမ်းနေတာတွေကိုတွေ့ရပါတယ်။ဒါကြောင့်အာဆီယံရဲ့ဘုံသဘောတူညီချက်၅ချက်အပေါ်သုံးသပ်မှုတွေ SCEF ရဲ့နိုင်ငံတကာဆက်ဆံရေးဆိုင်ရာလှုပ်ရှားဆောင်ရွက်နေမှုတွေအာဆီယံနဲ့နိုင်ငံတကာရဲ့မြန်မာအရေးပေါ်သဘောထားတော်လှန်ရေးရဲ့လက်ရှိရေးချိန်နဲ့ရှေ့ဆက်သွားမယ့်လမ်းကြောင်းပေါ်သုံးသပ်ချက်တွေကိုအမျိုးသားညီညွတ်ရေးဆိုရာနိုင်ငံခြားရေးဝန်ကြီးဒေါ်စင်မာအောင်ကိုဆက်သွယ်မေးမြန်းသွားမှာပဲဖြစ်ပါတယ်ရှင်။မင်္ဂလာပါရှင်ဝန်ကြီးဟုတ်မင်္ဂလာပါညီမဟုတ်ကဲ့ပါဟုတ်ဝန်ကြီးအနေနဲ့ပေါ့နော်ပထမအဦးဆုံးတရားဝင်ဝန်ကြီးတယောက်အနေနဲ့ပေါ့နော် SCEF မှာရောဘယ်လိုတာဝန်တွေယူထားလဲဆိုတာကိုပြည်သူတွေသိအောင်လို့မိတ်ဆက်ပေးပါအောင်ရှင်ဟုတ်ကဲ့ကျမတို့ဒီ SCEF လို့ခေါ်တဲ့အတူကောက်ခေါ်တာပေါ့နော်ဒီ Federal ပြည်ထောင်စုပေါ်ထွန်းရေးဦးဆောင်ကောင်စီမှာကျမတို့ဟိုအတွင်းမှုအဖွဲ့ရှိပါတယ်ဦးဆောင်အဖွဲ့ရှိတယ်အတွင်းမှုအဖွဲ့ရှိတယ်နောက်ပြီးတဲ့ခါကျတော့ကျမတို့ဒီလုပ်ငန်းအဖွဲ့တွေရှိတာပေါ့နော်ဆိုတော့အဲ့ဒီမှာကျမတို့ဒီ NUG ကိုစားပြုပြီးတော့အတွင်းမှု2ဦးပါပါတယ်အတွင်းမှု2ဦးထဲမှာကျမ2ဦးပေါ့နော်ဆိုတော့ SCEF မှာချုပ်ပြောရရင်တော့အတွင်းမှုအဖွဲ့ဝင်တဦးအနေနဲ့တာဝန်ထမ်းဆောင်နေပါတယ်NUG ကဲ့ရဲ့ပါနိုင်ငံခြားရေးဝန်ကြီးလည်းဖြစ်တယ်ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ပါဝန်ကြီးလက်ရှိပေါ့နော်ဒီ SCEF နဲ့နိုင်ငံတကာမိတ်ဆက်ချင်းအခြေအနေပေါ့နော်ဘယ်လောက်ထိလှုပ်ဆောင်ပြီးပြီလဲဆိုတာလည်းသိချင်ပါတယ်ရှင်ပြီးတော့ဒီပေါ်မှာနိုင်ငံတွေရဲ့အတိအမှတ်ပြုမှုနဲ့ပေါ့နော်နောက်တစ်ခုကကျတော့ကျမတို့ဒီတုံ့ပြန်မှုပေါ့နော်အဲ့ဒါကရောဘယ်လိုသဘောထားတွေရှိလဲဆိုတာကိုလည်းသိချင်ပါတယ်ရှင်ဝန်ကြီးဟုတ်ကဲ့အဲဒါဒီ SCEF စုဖွဲ့မှုပြီးတဲ့ခါကျတော့ကျမတို့မှာလည်းပေါ့နော်ဒီရက်ပေါင်းဒီ60အတွင်းမှာလုပ်မဲ့အလုပ်တွေဆိုပြီးတော့ပေါ့နော်ဦးစားပေးအလုပ်တွေဆိုပြီးတော့ကျမတို့ရှိပါတယ်သတ်မှတ်ကြတာပေါ့နော်လုပ်ငန်းစဉ်သတ်မှတ်ကြတဲ့ခါမှာတစ်ဖက်မှာလည်းပဲဆက်လက်ဆွေးနွေးစရာတွေနိုင်ငံရေးအရာပေါ့နော်နိုင်ငံရေးအရာရောစုဖွဲ့မှုအရာရောဆက်လက်ဆွေးနွေးစရာတွေရှိတယ်တစ်ဖက်မှာလည်းပဲဒီစုဖွဲ့မှုစတင်ပြီဆိုတဲ့အကြောင်းကိုတော့ကျမတို့ဒီပေါ့နော်ကြေညာချက်ထုတ်ပြီးတော့ရောသတင်းစာရှင်းလင်းပွဲလုပ်ပြီးတော့ရောကျမတို့အသိပေးပြီးဖြစ်တယ်သို့တော့ကျမတို့ခုနနိုင်ငံတကာတန်တမန်တွေကိုလည်းပဲထပ်လောင်းပြီးတော့ပေါ့နော်ဒီ diplomatic briefing ပေါ့တန်တမန်တွေ့ဆုံရှင်းလင်းပွဲလည်းကျမတို့တိကျသက်သက်ဆောင်ရွက်ခဲ့တာရှိပါတယ်ပေါ့နော်ဆိုတော့အဲ့ဒီမှာလည်းပဲဒီလူတွေရော online ကရောပေါ့နော်ကျမတို့ hybrid လို့ပြောလို့ရတာပေါ့ဒီလိုမျိုးတက်ရောက်ပြီးတော့ဒီကျမတို့ဒီ SCEF ပဲစုဖွဲ့မှုကျမတို့ရဲ့နိုင်ငံရေးစဉ်းစားထားချက်တွေလက်ရှိတော်လှန်ရေးပေါ်မှာဘယ်လိုဆက်လက်ပြီးတော့ဆောင်ရွက်သွားမလဲအနာဂတ်နိုင်ငံတော်တည်ဆောက်ရေးအတွက်ကျမတို့ဘယ်လိုပူးပေါင်းဆောင်ရွက်သွားကြမလဲဆိုတော့အခြေခံတွေပေါ့နော်ကျမတို့ရဲ့လုပ်ငန်းစဉ်တွေနဲ့ပတ်သက်လို့ဒီတန်တမန်တွေကိုကျမတို့ရှင်းလင်းဆွေးနွေးခဲ့တာရှိတယ်ဒါကတစ်ပိုင်းပေါ့ဒီပြိုင်နယ်ထဲမှာပဲကျမတို့ဥပမာဒီ SCEF ထဲမှာပါဝင်နေကြတဲ့အဖွဲ့အစည်းအသီးသီးပေါ့နော် NUG အပါဝင်အဖွဲ့အစည်းအသီးသီးကလည်းပဲကို့မိခင်ဒီအဖွဲ့အစည်းတွေအလိုက်ပေါ့နော်ငကူကလေးကနိုင်ငံတကာနဲ့ဆက်သွယ်ဆောင်ရွက်နေတာတွေရှိကြပါတယ်ကျမတို့လည်းကို့နိုင်ငံခြားရေးဝန်ကြီးဌာနအလုပ်ကိုဒီလိုမျိုးလုပ်ကြတာပေါ့နော်အဲ့ဒီလိုမျိုးလုပ်တဲ့ဒီခရီးစဉ်တွေတွေ့ဆုံမှုတွေမှာလည်းပဲဒါကျမတို့က SCEF ရဲ့စုဖွဲ့မှုဒီမူဝါဒတွေလုပ်ငန်းဆောင်ရွက်ချက်တွေကိုထင်ဟပ်ပြီးတော့ကျမတို့ပြောဆိုဆွေးနွေးခဲ့တာရှိတယ်ဒီပြိုင်နယ်ထဲမှာပဲဒီ SCEF အနေနဲ့ team တစ်ခုအနေနဲ့ပေါ့နော်ကျမတို့ဒီကနေဒါခီးစဉ်ရှိခဲ့ပါတယ်နိုင်ငံတကာခီးစဉ်လို့ပြောမယ်ဆိုလို့ရှိရင်ပေါ့နော်အဲ့ဒါကတော့ကျမတို့ငကိုတွေကဒီ SCEF launch မလုပ်ခင်တည်းကစီစဉ်ထားတဲ့ခီးစဉ်ဖြစ်တယ်အဲ့ဒီခီးစဉ်မှာတပြိုင်နက်တည်းပဲဒါကျမတို့SCEF အနေနဲ့ပဲသွားလိုက်ကြစို့တစုတစ်ဖွဲ့တည်းသွားကြတာမျိုးမဟုတ်ဘဲနဲ့ဆိုပြီးတော့ကျမတို့ဒီခုနပြောတဲ့ SCEF မှာကျမခုန3လွှာရှိတယ်လीနော်3လွှာမန်တိုင်က3ခုပေါ့နော်ဆိုတော့ဒီအလွှာအလုံးလုံးတဲ့အလွှာရမှာဆိုလို့ရှိရင်ခုနလုပ်ငန်းဒီနိုင်ငံခြားရေးနဲ့နိုင်ငံတကာဆက်ဆံရေးလုပ်ငန်းဒီကော်မတီဆိုတာရှိပါတယ်ဆိုတော့ဒီကော်မတီဒီအဖွဲ့ကနေပြီးတော့ကိုယ်စားလှယ်တွေရဲ့ကျမတို့အတွင်းမှုအဖွဲ့ရဆိုကျမရဲ့ပေါ့နော်နောက်ပြီးတဲ့အခါကျတော့ကျမတို့ဒီကနေဒါခီးစဉ်ကိုကျမတို့သွားခဲ့ကြတာရှိတယ်သွားတဲ့နေရာမှာတော့လွှတ်တော်နဲ့တွေ့တယ်အစိုးရတာဝန်ရှိတဲ့သူတွေနဲ့တွေ့တယ်ထို့အတူသွားရောက်တဲ့နိုင်ငံတွေရဲ့ဒီမြန်မာနိုင်ငံသားတွေပေါ့နော်အဲ့ဒီမှာနေထိုင်ကြတဲ့မြန်မာ diaspora တွေနဲ့လည်းကျမတို့တော်လန်ပြည်သူတွေပဲဆိုပါစို့ပေါ့နော်တော်လန်ရေးကိုထောက်ခံတဲ့မြန်မာရေးကိုဒီထောက်ခံဝန်ရံနေကြတဲ့ကျမတို့ဒီ
ဒီကနေဒါရောက်မြန်မာနိုင်ငံသူနိုင်ငံသားတွေနဲ့လည်းတွေ့ခဲ့တယ်နောက်ပြီးတော့တို့အတူပဲ think tank တွေရှိတယ်ပေါ့နော်ဒီအစိုးရတွေလွှတ်တော်တွေရဲ့မူဝါဒတွေကိုလွှမ်းမိုးတယ်သူတို့ကိုယ်တိုင်လည်းacademic point of view တွေကနေပြီးတော့မြန်မာအရေးကိုလေ့လာသုံးသပ်ပြီးတော့ advocacy လုပ်နေတာအကူအညီပေးနေတာပညာရေးပိုင်းဆိုင်ရာအရာပေါ့ဆိုတော့ဒီ Toronto University တို့ဘာလို့မှရှိတယ်ပေါ့နော်ဒီ think tank တွေမြန်မာရေးလေ့လာတဲ့အဖွဲ့တွေနဲ့လည်းကျမတို့တွေ့ဆုံတာမျိုးတွေပေါ့နော်ဒါမျိုးတွေဆောင်ရွက်နိုင်ခဲ့တာရှိပါတယ်ရှေ့ဆက်လက်ပြီးတော့လည်းပဲကျမတို့ဟိုဒီ SCEF အနေနဲ့ပေါ့နော်ဒီကိုမြန်မာအရေးကိုထောက်ခံကြတဲ့နိုင်ငံတွေကိုဆက်လက်သွားရောက်ဖို့လို့ဆိုပြီးတော့ကျမတို့planning လုပ်နေတာတွေရှိတယ်ထို့အတူတိကျပေါ့ဥမာအခုဒီအာဆီယံဒီ envoy နဲ့တွေ့တယ်ဆိုတဲ့ဟာမျိုးတွေကျမတို့ဆောင်ရွက်ဖို့လို့တွေရှိတယ်ပေါ့နော်ဆိုတော့ဒါကတော့ခုနဒီ SCEF အနေနဲ့နိုင်ငံတကာနဲ့ဆက်သွယ်ဆောင်ရွက်မှုအနေထားတွေမှာပြောရရင်တော့အပြုသဘောဆောင်တဲ့တုံ့ပြန်မှုတွေရပါတယ်ပြောရလို့ရှိရင်ဒီအဖွဲ့အစည်းတွေကတော့ဒါတွေပဲလားပေါ့နော်အမှ CRPH ပါမယ် NUG ပါမယ်K3C လို့အလွယ်ခေါ်ကြတဲ့ကျမတို့KIO KIA ကရင်ဒီချင်းအစရှိသဖြင့်ပေါ့နော်ဒီစုဖွဲ့မှုပဲဆိုပေမဲ့ဒါကဘာထူးခြားချက်ရှိတယ်လဲဆိုတော့မေးခွန်းတွေတော့ရှိတာပေါ့ဆိုတော့အဲ့မှာလည်းပဲဒါကျွန်တော်တို့ကဒါကတော်လှန်ရေးရဲ့ဖြစ်ပေါ်တိုးတက်မှုတစ်ခုဖြစ်တယ်ရင်းချက်မှုတစ်ခုဖြစ်တယ်စာရွက်ပေါ်မှာလည်းမူပိုင်းဆိုင်ရာမှာလည်းအနာဂတ်ဒီပေါ့နော်ပြည်တော်စုမျှော်ရည်ချက်တွေမှာလည်းသဘောတူကြရုံနဲ့မဟုတ်ဘဲနဲ့အလုပ်အတူတူလုပ်ကြတဲ့စုဖွဲ့မှုဖြစ်တယ်ဆိုတာမျိုးတွေပေါ့နော်ကျွန်တော်တို့ရှင်းပြခဲ့ရတာရှိတယ်ပြောရမယ်ဆိုရင်တော့နိုင်ငံတကာကဒီလိုစုဖွဲ့မှုကိုကြိုဆိုကြပါတယ်ဟုတ်ကဲ့ပါဝင်ကြီးအခုပေါ့နော်ဒီတခြားတစ်ဖက်မှာဆိုလို့ရှိရင်လည်းဒါစကစပေါ့နော်ဒီအကြမ်းဖက်စစ်တပ်ကဒါအာဆီယံအတိုင်းအဝိုင်းနဲ့သူကပြန်ပြီးတော့ကိုဒါထိတွေ့ဆက်ဆံနိုင်ဖို့ဆိုပြီးတော့စူးစမ်းနေတာတွေကိုလည်းကျွန်တော်တွေ့ရတယ်ပေါ့နော်ဆိုတော့ဒီအာဆီယံအဖွဲ့ဝင်နိုင်ငံတွေရဲ့ဒီနိုင်ငံခြားရေးဝန်ကြီးတွေကလည်းဒါစစ်ကောင်စီရဲ့နိုင်ငံခြားရေးဝန်ကြီးကိုဘန်ကောက်မှာဒါအလို့သဘောတွေ့ဆုံတာတွေလည်းလုပ်နေတယ်ဆိုတော့ဒါအာဆီယံရဲ့သဘောထားကပြောင်းလဲသွားတာလားပေါ့နော်ပြီးတော့ဒီပေါ်မှာဝင်ကြီးအနေနဲ့ဘယ်လိုမျိုးယူဆမိလဲရှင်နောက်တစ်ခုကတော့ဝင်ကြီးရဲ့အမြင်နဲ့သုံးသပ်ချက်လေးကိုလည်းသိချင်ပါတယ်ရှင်ဟုတ်ကဲ့ဒီကိစ္စကကျမတို့အရေးကြီးတဲ့ကိစ္စလို့မြင်တယ်ပေါ့နော်မိကုံကိုကျေးဇူးတင်ပါတယ်မိကုံမေးပေးတဲ့အတွက်လေဘာဖြစ်လို့လဲဆိုတဲ့အခါကျတော့အဲ့ဒီမှာဒီအာဆီယံထဲမှာရှိနေတဲ့ ASEAN SN Association ပေါ့နော်အာဆီယံအသင်းအဖွဲ့တစ်စုတစ်စည်းရဲ့အနေနဲ့ဆိုတာလားဒါမှမဟုတ်အဲ့ဒီအာဆီယံထဲကအဖွဲ့ဝင်နိုင်ငံတစ်နိုင်ငံရဲ့စူးစမ်းအားထုတ်မှုလားတစ်နိုင်ငံနှစ်နိုင်ငံပေါ့လေဒီလိုနိုင်ငံတွေရဲ့စူးစမ်းအားထုတ်မှုလားဆိုတာကိုကျမတို့ရှင်းရှင်းလင်းလင်းမြင်ဖို့လိုတယ်ပေါ့နော်ဆိုတော့ပြီးခဲ့တဲ့နောက်ဆုံးပေါ့နော်အာဆီယံထိပ်သီးအစည်းအဝေးတုန်းကလည်းပဲဒီအာဆီယံဒီခုနပြောတဲ့ဒီ non political representation ပေါ့နော်မြန်မာနိုင်ငံကိုနိုင်ငံရေးအရကိုစားပြုခွင့်မပေးဘူးဆိုတဲ့ဟိုးပြီးခဲ့တဲ့9နှစ်လောက်ကတည်းကအာဏာသိမ်းပြီးကစားကတည်းကရှိပြီးသား position ပေါ့နော်အဲ့ဒီဟာကိုဆက်လက်ပြီးတော့သူတို့ယက်တည်ထားတယ်ဒီဂျမ်ဘတ်စစ်အုပ်စုကလုပ်တဲ့ဒီအတူရောင်ရွေးကောက်ပွဲကနေတက်လာတဲ့လွှတ်တော်တူအစိုးရတူကိုလည်းသူတို့လက်မခံဘူးအတိမတ်မပြုတ်ဘူးဆိုတဲ့ဟာကိုရှင်းရှင်းလင်းလင်းသူတို့အာဆီယံမှာဆုံးဖြတ်ချက်ချခဲ့တာရှိတယ်အာဆီယံအသင်းအနေနဲ့နော်အာဆီယံအသင်းကြီးအနေနဲ့ဆိုဘာဖြစ်လို့လဲဆိုတော့ဒီအာဆီယံဘုံသဘောတူညီချက်၅ချက်ဆိုတဲ့ဟာကိုဘာမှအကောင့်ထဲပေါ်ခြင်းမရှိသေးဘဲနဲ့သူလှုပ်ချင်ဟာသူလှုပ်ပြီးတော့လှဒီစေအုပ်စုကိုအာဆီယံထဲကိုပြန်ထည့်ရမယ်ဆိုတဲ့ကိစ္စကအာဆီယံထဲမှာဒါသဘောတူဖို့လွယ်ကူတဲ့ကိစ္စတော့မဟုတ်ပါဘူးအာဆီယံ as a whole เนาะဒီအာဆီယံအသင်းကြီးအနေနဲ့ပေါ့နော်အထိပ်သီးအစည်းအဝေးဆုံးဖြတ်ချက်ကိုဘာမှလိုက်နာခြင်းမရှိဘဲနဲ့သူလို့ရှိရင်သူလို့တဲ့လို့ကိုလက်ခံဖို့မတင်ဘူးဆိုတဲ့နိုင်ငံတွေလက်မခံသင့်ဘူးဆိုတဲ့ဒီဆွေးနွေးချက်တွေဒါကြောင့်မို့လို့သဘောတူညီချက်မရခဲ့ပါဘူးအာဆီယံထဲမှာစစ်ကောင်စီကိုပြန်လဲခေါ်ယူဖို့သို့တော့တချို့သောနိုင်ငံတွေပေါ့နော်တချို့သောနိုင်ငံတွေကတော့စစ်ကောင်စီနဲ့ bilateral ပေါ့နော်နှစ်နိုင်ငံချင်းဆက်ဆံရေးတွေရှိကြပါတယ်အဲ့ဒီတော့ဒီနေရာမှာကျွန်တော်တို့ခွဲခြားပြီးတော့မြင်ဖို့လို့သင့်တာကအဲ့ဒီဖြစ်ပျက်နေတဲ့အခင်းကျင်းကိုကျွန်တော်တို့သေချာရှင်းရှင်းလင်းလင်းသိဖို့လိုတယ်ပေါ့နော်အာဆီယံအသင်းကြီးမှာဆိုရင်အာဆီယံပဋိညာဉ်ရှိတယ်နောက်ပြီးတော့ခါကျတော့အာဆီယံဘုံသဘောတူညီချက်ရှိတယ်အာဆီယံမှာဒီဆုံးဖြတ်ချက်တွေချတဲ့အခါမှာဘယ်လိုမျိုးဆုံးဖြတ်ချက်ချမလဲဆိုတော့ decision making process တွေရှိပါတယ်ဒါတွေကိုကြော်ပြီးတော့သွားလို့မရဘူးပေါ့နော်တစ်ဖက်မှာကြတော့နိုင်ငံတစ်ခုချင်းစီအလိုက်မတူညီတဲ့အကျိုးစီးပွားတွေရှိတဲ့အတွက်ကြောင့်မို့လို့စစ်အုပ်စုနဲ့ရင်းနှီးတဲ့နိုင်ငံတွေရှိတယ်နိုင်ငံတွေဆိုတော့တဲ့အစိုးရတွေပဲဆိုပါစို့ပေါ့ဒီနိုင်ငံတွေရဲ့အစိုးရတွေရှိကြတယ်တစ်ဖက်မှာလည်းပြန်လည်ပြီးတော့
ခေါ်ယူခေါ်သွင်းချင်နေတဲ့နိုင်ငံတွေလည်းရှိကြပါတယ်ဆိုတော့အဲ့ဒီလိုဖြစ်နေတဲ့ခင်းကျင်းထဲမှာအခုဘန်ကောက်မှာအလွတ်သဘောဒါဆိုလို့ရှိရင်တော့တရားဝင်မဟုတ်တဲ့ formal အစည်းအဝေးတွေမဟုတ်ရင်တော့မှအလွတ်သဘောတွေ့ကြစို့ရဲ့ဆိုပြီးတော့စီစဉ်ကြတယ်လို့ကျွန်တော်နားလည်ပါတယ်အဲ့ဒီတော့အဲ့လိုစီစဉ်ကြတဲ့အခါမှာကမကထလုပ်တဲ့နိုင်ငံကတော့သူ့နိုင်ငံမှာလုပ်တဲ့ပွဲကိုတခြားအာဆီယံနိုင်ငံကနိုင်ငံခြားရေးဝန်ကြီးတွေရောဥက္ကဋ္ဌတွေရောတက်အောင်လို့တော့သူဆွဲဆောင်စည်းရုံးမှာပဲပေါ့နော်ပြောချင်တာကနှစ်နိုင်ငံဆက်ဆံရေးနဲ့သူ့နိုင်ငံရဲ့အကျိုးစီးပွားအတွက်အခြေခံပြီးတော့အာဆီယံနာမည်ကိုအသုံးချတဲ့ပေါ့နော်သဘောမျိုးတွေကျမတို့မြင်ရတယ်ခုနအာဆီယံနိုင်ငံခြားရေးဝန်ကြီးတွေနဲ့တွေ့မယ်ဆိုတဲ့ဟာအဲ့တော့ကျမတို့စောင့်ကြည့်ကြည့်ပါအာဆီယံ10နိုင်ငံလုံးကလာသလားမလာသလားဆိုတဲ့ကိစ္စနောက်ပြီးတော့ဒီတွေ့ဆုံမှုကအလွတ်သဘောလို့ပြောတဲ့အတွက်ကြောင့်မို့လို့informal ဖြစ်တယ်ပေါ့နော် informal ဖြစ်တယ်ဆိုတာကိုလည်းတွေ့ရတယ်เนาะတစ်ဖက်မှာကျတော့အာဆီယံဥက္ကဋ္ဌပေါ့နော်အာဆီယံဥက္ကဋ္ဌတာဝန်ယူထားတဲ့သူတွေအနေနဲ့ကျတော့လေသူကဘယ်လိုပြောမလဲသူ့ရဲ့ mandate ထဲမှာရောသူ့ရဲ့လုပ်ငန်းတာဝန်ထဲမှာရောအကျိုးသက်ဆိုင်သူအားလုံးနဲ့တွေ့ရမယ်လို့ပါတာဟုတ်သိရမလားဘက်လိုက်လို့မရဘူးလေနော်ဘက်လိုက်လို့မရဘူးသက်ဆိုင်တဲ့သူအားလုံးနဲ့တွေ့ပြီးမြန်မာအရေးကိုဖြေရှင်းဖို့လို့သူ့အခန်းကဏ္ဍကဖြစ်တဲ့ခါကျတော့သူကတော့အကုန်လုံးနဲ့တွေ့ရမှာပဲသူကတော့အကုန်လုံးနဲ့တွေ့ရမှာစစ်ကောင်စီနဲ့လည်းတွေ့ရမယ်ကျမတို့တွေနဲ့လည်းတွေ့ရမယ်ခြားသောဟလာဒီဒေါ်လာအင်အားစုတွေပေါ့နော်ကျိုးသက်ဆိုင်သူလို့ပြောလို့ရှိရင်တော့ဒါနှစ်ဖွဲ့တည်းဖြစ်နေတဲ့ပြဿနာမဟုတ်ဘူးလေနော်တိုင်းသားဒေါ်လာအင်အားစုတွေရှိမယ်လူဒေါ်လာအင်အားစုတွေကိုစားပြုတဲ့သူတွေရှိမယ်ဆိုတော့ဘက်စုံဒီ different ဒီ stakeholder နဲ့တွေ့ရမယ်ဆိုတဲ့ဟာကြတော့ဥက္ကဋ္ဌအနေနဲ့ကကြတော့လေဒါတွေ့မှာဖြစ်မှာပေါ့နော်ဆိုတဲ့အနေအထားမျိုးဖြစ်တယ်အဲ့တော့အဲ့ဒီလိုတွေ့ဆုံမှုဟာအရေးကြီးတာကတရားဝင်မှုပေးတာလားအတိမတ်ပြုလိုက်တာလားဆိုတဲ့ဟာပေါ့နော်ဒါကအရေးကြီးတယ်လို့မြင်တယ်အဲ့ဒီတော့ဒီအာဆီယံအတွင်းမှာတော့ရှင်းရှင်းလင်းလင်းရှိတယ်ဒါအတိမတ်ပြုတာမဟုတ်ဘူးဒီတရားဝင်မှုပေးလိုက်တာမဟုတ်ဘူးဆိုတဲ့ဥစ္စာကိုအာဆီယံအသင်းကြီးအနေနဲ့ရှင်းရှင်းလင်းလင်းရှိပါတယ်တစ်ဖက်မှာကြားတော့လည်းပဲခုနကကျွန်မပြောခဲ့တယ်ပေါ့နော်စစ်အုပ်စုကိုပြန်ဆွဲသွင်းခြင်းနေတဲ့နိုင်ငံတချို့ရှိတယ်အဲ့နိုင်ငံတွေရဲ့ bilateral relation တွေအဲ့နိုင်ငံတွေရဲ့အကျိုးစီးပွားတွေသူတို့ရဲ့ချင်းကပ်ပုံတွေကစစ်အုပ်စုရဲ့ပါဇက်ပေါက်လို့သွားဖြစ်နေတာပေါ့နော်စစ်အုပ်စုကိုစားပြောပေးဆိုပေးစီယုံပေးနေတဲ့အနေအထားမျိုးတွေလုပ်နေတဲ့နိုင်ငံတချို့လည်းရှိကြတယ်ပေါ့နော်ဆိုတော့အဲ့ဒီနိုင်ငံတွေကကြတော့ခုနပြောတဲ့တရားဝင်မဖိတ်ရင်တောင်မှသူတို့ကခုနပြောတဲ့ informal ဖြစ်တယ်အလို့သဘောဖြစ်တဲ့တွေ့ဆုံဆွေးနွေးမှုတွေကိုအဲဖြစ်အောင်လို့ဆိုပြီးတော့ဒီလိုမျိုးတွေ့ဆုံပေးတာမျိုးတွေဖြစ်ပါတယ်ဆိုတော့ပြောရရင်တော့တစ်ချက်အာဆီယံခွဲမြင်မှုလိုတယ်ဆိုတာကျွန်မအဲ့ဒါပြောချင်တာပေါ့နော်အာဆီယံအသင်းကြီးအနေနဲ့ကတော့အာဆီယံအဲအသင်းကြီးအနေနဲ့ရောထိပ်ခေါင်းဆောင်တွေအနေနဲ့ရောဒါသူတို့ဆုံးဖြတ်ချက်မချနိုင်ပါဘူးအာဆီယံ5 point consensus ကိုအပြည့်အဝအကောင့်ထဲမဖော်မချင်းသို့မဟုတ်တိုးတက်မှုမရှိမချင်းသူတို့ပြန်စဉ်းစားမှာမဟုတ်ဘူးဆိုတာရှိထားပြီးသားလည်းဖြစ်တယ်စစ်အုပ်စုကလည်းပဲဒီဟာပေါ်မှာဘာတိုးတက်မှုမှဖြစ်အောင်မလုပ်ခဲ့ဘူးအဲ့တော့ကျွန်တော်တို့ကပြန်အောင်ကောက်လို့ရတယ်ဒီအာဆီယံ5 point consensus ကြီးညာပြီးတော့9နှစ်အတွင်းအကြမ်းဖက်မှုတွေရပ်တန့်ဖို့လို့သူပြောတဲ့အချိန်မှာအကြမ်းဖက်မှုမရပ်တန့်ပဲနဲ့ရွာဘယ်နှရွာမိရှို့ပြီးသွားပြီလဲဟလာလူဘယ်နှယောက်ကိုရသားဘယ်နှယောက်ကိုတက်ပြီးသွားပြီလဲလူဘယ်နှယောက်ကိုထောင်ချပြီးသွားပြီလဲဆိုတာတွေကိုတိုင်းတာရင်အမတန်အသိတာအကြမ်းဖက်မှုတွေလျော့သလားမလျော့ဘူးလားဆိုတာပေါ့နော်ဒီ indicator ကိုကြည့်မယ်ဆိုရင်တော့မှအရင်သိတာတယ်ဒါလုံးဝ de-escalate လုံးဝဖြစ်နေတာမဟုတ်ဘူးပို့ပြီးတော့ဒါလည်းအကြမ်းဖက်မှုတွေတိုးလာနေတယ်ဆိုတာထင်ရှားတဲ့ indicator ဖြစ်တယ်ဒါကြောင့်မို့လို့ဒီစစ်အုပ်စုကိုပြန်လက်မခံဘူးဆိုတော့ဒီအချက်ကတော့ဒါအင်မတန်လှုပ်တဲ့ကိစ္စအပြင်ကိုဒီထက်ပိုပြီးတော့လက်ခံလာအောင်ဘယ်လို PR တွေပေးမလဲဆိုတာမျိုးကအစားပေါ့နော်အာဆီယံထဲမှာဒီထက်ပိုပြီးတော့ဆောင်ရွက်သွားကြဖို့တော့လိုမယ်လို့လည်းမြင်တယ်အဲ့တော့ပြန်ချုပ်ဝိုင်းတော့စစ်အုပ်စုကိုခေါ်သွင်းတာကရှင်းရှင်းလင်းလင်းရှိပါတယ်သူတို့ထိတွေ့ဆောင်ရွက်ရမယ်အာဆီယံ envoy တွေအနေနဲ့ဆိုရင်ပေါ့လေအလှည့်ကျဥက္ကဋ္ဌတွေနဲ့ဆိုရင်တော့အကျိုးသက်ဆိုင်သူအားလုံးနဲ့တွေ့ဆုံတာဖြစ်တဲ့အတွက်စစ်အုပ်စုနဲ့လည်းတွေ့ရသလိုခြားတော်လိုင်းအင်အားစုတွေနဲ့လည်းပဲတွေ့ဆုံဖို့လို့ရှိတယ်များများတတတွေ့ရမယ်ပေါ့အဲ့ဒီထဲမှာမှဖောက်ပြီးတော့တချို့နိုင်ငံတွေကတော့စစ်အုပ်စုနဲ့NCA လက်မှတ်ရေးထိုးထားတဲ့ဒါမှမဟုတ်လည်းနေဆက်မှာနေဆက်ဒေတာတည်ငြိမ်ရေးအတွက်ဆိုပြီးတော့နေဆက်ဒေတာမှာရှိတဲ့တိုင်းသားတော်လိုင်းလက်နက်ကိုင်ဖွဲ့စည်းတွေနဲ့ပဲတွေ့ဆုံဖို့ပေါ့နော်ဒီ platform ပေးနေတဲ့အခင်းအကျင်းကိုဖန်တီးပေးနေတဲ့နိုင်ငံတွေလည်းရှိပါတယ်အဲ့တော့ဒီနိုင်ငံတွေကတော့ပြောရလို့ရှိရင်တော့အာဆီယံရဲ့ဘက်မလိုက်ဖို့လို့ဆိုတဲ့ဟာကိုသူတို့ကတော့ဘက်လိုက်နေတဲ့သဘောဆိုတာမျိုးကျွန်တော်တို့ရှင်းရှင်းလင်းလင်းတွေ့ရတယ်ပေါ့နော်အဲ့တော့အဲ့နှစ်ခုခွဲမြင်မှုလိုပါတယ်လို့အာဆီယံအသင်းကြီးတစ်ခုလုံးအနေနဲ့ဆိုလို့ရှိရင်တော့ဒါသူလှုပ်တဲ့အလုပ်ကိုအားလုံးနဲ့တွေ့တယ်
အဲ့လိုသဘောတွေ့ကြတယ်ဆိုတဲ့ဟာကတော့ပြောဖွယ်ရမရှိဘူးသို့တော်တချို့နိုင်ငံတွေကတော့စစ်ကောင်စီကိုအဲ့ဒီ space ကိုသုံးပြီးတော့တရားဝင်မှုကိုပေးဖို့လို့နောက်ပြီးတဲ့အခါကျတော့စစ်အုပ်စုကလည်းဒါပဲလိုချင်တာကိုသူလိုချင်နေတာဒါပဲသူတစ်လျှောက်လုံးလုံးနေလိုချင်နေတာကတရားဝင်မှုအတိအမှတ်ပြုမှုပေါ့နော်နိုင်ငံတကာရဲ့အဲ့ဒီမှာကျတော့ခုနအာဆီယံကလည်းအရေးကြီးတာ哦ဆိုတဲ့အခါကျတော့ဒီအတွက်တချို့သောဒီစစ်အုပ်စုနဲ့စစ်အုပ်စုကိုဘယ်လိုပြောမလဲပြန်ပြီးတော့ခေါ်သွင်းကျင်နေတဲ့နိုင်ငံတချို့နဲ့လက်ဝါးချင်းရိုက်ပြီးတော့အာဆီယံဥက္ကဋ္ဌကိုအကြက်ရအောင်လုပ်တဲ့အခင်းကြီးမျိုးလို့ပဲကျွန်မတော့မြင်ပါတယ်ဟုတ်ကဲ့ပါဝေကြီးနောက်ပြီးတော့ပေါ့နော်ဒီအာဆီယံရဲ့ကျွန်တော်တို့ဒီဘုံသဘောတူညီချက်၅ချက်ကလုံးဝအလုံးမဖြစ်တော့တာကိုလည်းတွေ့ရတယ်ပေါ့နော်ဆိုတော့ဒါကုလအပါဝင်ပေါ့ဒီနိုင်ငံတကာကမြန်မာအရေးမှာဒါအာဆီယံဘုံသဘောတူညီချက်၅ရက်နဲ့ပဲ၅ချက်ကိုပဲပေါ့နော်ဒီကင်ဆွဲပြီးတော့ဖြည့်ရှင်းဖို့စ조사နေတာဆိုတော့ဒီရှေ့ဆက်ပြီးတော့ပေါ့ဒီမြန်မာနိုင်ငံရေးအခြေအနေပေါ်မှာပေါ့နော်နိုင်ငံတကာရဲ့ဆက်ဆံရေးအခြေအနေကဘယ်လိုမျိုးပြောင်းလဲသွားနိုင်မလဲရှင်ကျွန်မမြင်တာကတော့လေခုနပြောတဲ့ဒီဘုံသဘောတူညီချက်၅ချက်ကအလုံးမဖြစ်တာမဟုတ်ဘူးဒါပေမဲ့အဲ့ဒီဘုံသဘောတူညီချက်၅ချက်ကိုစစ်ကောင်စီအကောင့်တွေပေါ်လာအောင်ဘယ်လိုလုပ်မလဲဆိုတာခက်ခဲဖြစ်နေတာလို့မြင်တယ်ပေါ့နော်အလုံးမဖြစ်တာလေအဲ့တော့တကယ်တော့ကောင်းတာတွေပဲလေဥပမာကျွန်တော်တို့ကြည့်ကြည့်လိုက်အကြမ်းဖက်မှုတွေရပ်တန့်မှုဆိုလို့ရှိရင်ဟုတ်တယ်အကြမ်းဖက်မှုတွေပြီးဟိုနော်ငြိမ်းချမ်းစွာဆန္ဒထုတ်ဖို့အဲ့ချိန်တုန်းကဆိုရင်ကြည့်လိုက်ကျွန်တော်တို့ PDF တောင်မပေါ်သေးဘူးနော်ဒီသူတို့ဒီ5 point ထုတ်တဲ့ဟာဒါကဘာကိုပြောတာလဲဆိုအင်မတန်ရှင်းလင်းတယ် political violence တွေနောက်ပြီးတဲ့ခါကျတော့ဒီလူထုအပေါ်မှာလုပ်တဲ့နော်ငြိမ်းချမ်းစွာဆန္ဒထုတ်ဖော်နေတဲ့ပြည်သူလူထုကိုဟုတ်လားဖမ်းဆီးနှိပ်စက်အကြမ်းဖက်နေတာတွေဒီဟာတွေကိုရပ်တန့်ဖို့ဒီဟာတွေကိုမရပ်တန့်လို့ရှိရင်သူ escalate ဖြစ်လာမှာအဲ့ဒါတွေကိုဒီ escalate short ချမှာတစ်ဖက်ကတုံ့ပြန်လာမဲ့ဟာတွေကိုတားဆီးနိုင်မှာဖြစ်တဲ့အတွက်သူက de-escalation of violence ဆိုပြီးတော့ပြောထားသုံးထားတာခဲ့တာဖြစ်တယ်ပေါ့နော်ဆိုတော့အဲ့ဒါကိုမလုပ်သင့်ဘူးလားလုပ်သင့်တဲ့ကိစ္စပဲလေတကယ်တကယ်ကကြတော့ပေါ့နော်အဲ့ဒါတခုနောက်တစ်ခုကကြတော့ဒီအကျိုးသက်ဆိုင်သူအဲ့ချိန်တော့တွေ့ဆုံဆွေးနွေးဖို့ပေါ့နော်အားလုံးပါဝင်တဲ့တွေ့ဆုံဆွေးနွေးမှုအပြေရှာပါဟလာဒီအကြမ်းဖက်ပြီးတော့အပြေမရှာပါနဲ့လို့ပြောတဲ့ကိစ္စကလည်းပဲဒါလည်းလှုပ်တဲ့ကိစ္စပဲပေါ့နော်ဒါပေမဲ့မလှုပ်တဲ့တာဆက်ပြီးတော့သူတို့ကစစ်ရာဇဝတ်မှုတွေလားလူသားမျိုးနွယ်စုပေါ်မှာကျူးလွန်တဲ့တကယ်ကိုရာဇဝတ်သားအဖြစ်နဲ့ဆက်လက်ပြီးတော့ကိုယ့်ကိုတိဆောက်သွားတာကတော့အဲ့ဒါစစ်ကောင်စီရဲ့ပြဿနာလို့ကျွန်တော်တို့မြင်တယ်အာဆီယံ5 point consensus ရဲ့ပြဿနာလို့မဟုတ်ဘူးနောက်တစ်ခုကကြတော့လူသားချင်းစာနာထောက်မှုဆိုင်ရာအကူအညီပေးရေးပေါ့နော်တကယ်တော့အခုဆိုပိုလိုအပ်နေတာပဲကျွန်တော်တို့တွေနော်ပြည်တွင်းမှာဒုက္ခရောက်နေတဲ့သူတွေရှိတယ်ဒါဒီ IDP တွေလို့ပြောရမှာပါရွာတွေမိရှို့တယ်ရွာမုံရရှောင်နေကိုယ့်အိမ်ကိုယ့်ယာတွေကိုထွက်ပြေးနေရတဲ့အတွက်ကြောင့်ပြစ်ပြီးတော့ထွက်ပြေးရတယ်အလောက်ကန်တွေလည်းမလုပ်ရဘူးဆိုတဲ့အတွက်ကြောင့်မို့လို့လူတွေကကိုယ့်တိုင်းပြည်ထဲမှာနေပြီးတော့ဒုက္ခတွေဖြစ်နေကြတာဆိုတော့ဒါကတကယ်လိုအပ်တဲ့ကိစ္စပဲပေါ့နော်ဆိုတော့ဒါတကယ်တော့လုံးတင်တဲ့ကိစ္စတွေလုံးတင်တဲ့ကိစ္စအဲ5 point မှာမှ point နှစ်ခုကတော့လုံးပြီးသားပေါ့နော်တစ်ခုကကြတော့ဒီအာဆီယံက envoy ခန့်အပ်ဖို့ပေါ့နော်ကိုယ်စားလှယ်ခန့်အပ်ဖို့လို့ရယ်အဲ့ကိုယ်စားလှယ်ခန့်အပ်ပြီးလို့ရှိရင်ဒီကိုယ်စားလှယ်ကမြန်မာပြည်ကိုသွားတွေ့ဆုံတဲ့သူတွေနဲ့တွေ့ဆုံပြီးတော့ဒါမြန်မာအရေးကိုအဖြေရှာဖို့ပေါ့နော်ဆိုတဲ့ကိစ္စတကယ်ဒီ၅ချက်ကညင်းစရာတော့မရှိဘူးဗျဒါပေမဲ့မလုံလောက်ဘူးမြန်မာပြည်ပြဿနာကိုဖြေရှင်းမယ်ဆိုရင်ဒီ၅ခုနဲ့တော့မလုံလောက်ဘူးဆိုတဲ့ဟာကျွန်တော်တို့လည်းအမြင်ရှိတယ်ပေါ့နော်ဥပမာဆိုကြပါစို့ကျိုးသက်ဆိုင်သူအားလုံးတွေ့ဆုံဆွေးနွေးဖို့ဆိုရင်အခုဒေါအောင်ဆန်းစုကြည်နဲ့ဖန်စီထိန်းသိမ်းခံထားရတဲ့နိုင်ငံရေးအကျဉ်းသားတွေမလွတ်ဖဲနဲ့ဘလို့လို့အားလုံးပါဝင်တဲ့အကျိုးသက်ဆိုင်တဲ့သူတွေတွေ့ဆုံဆွေးနွေးမှုဖြစ်မလဲပေါ့နော်ဒါကြောင့်ကျွန်တော်တို့ကတော့အာဆီယံ5 point ကို plus အာဆီယံ5 point plus လောက်ရမယ့်ဟာတွေအများကြီးရှိတယ်လို့ကျွန်တော်တို့ကတော့တချို့သောအချက်လက်တွေရှိတယ်လို့ကျွန်တော်တို့ကတော့ခံယူတယ်နောက်တစ်ချက်ကကြတော့ဗာလဲဆိုတော့ de-escalation လုပ်မယ်ပေါ့နော်ဒီ violence အကြမ်းဖက်မှုတွေကိုရှော့ချဖို့ဆိုလို့ရှိရင်ဘယ်အချက်လက်တွေကအကြမ်းဖက်မှုတွေကိုတိုးပွားစေနေလဲဆိုတဲ့ဟာကိုကျွန်တော်တို့ကတည်တည်ချာချာ address လုပ်နိုင်မှုတည်တည်ချာကြည့်နိုင်မှုလိုတာပေါ့နော်ဥပမာဆိုကြပါစို့လေကြောင်းတိုက်ခိုက်မှုတွေနေ့စဉ်နဲ့အများလုပ်ပြီးတော့လူထုကိုအကြောက်တရားသွတ်သွင်းနေတဲ့ကိစ္စကိုလူထုကဘယ်လိုတုံ့ပြန်မလဲထိုင်ပြီးတော့မြစ်တာပို့နေမှာတော့မဟုတ်ဘူးသိကြတယ်လေနော်ကိုအကြမ်းဖက်ဖိနှိပ်ရက်ဆက်နေတဲ့သူကိုနီးကိုဟန်နဲ့တော့ကိုရဲ့ကိုရွာကိုမိသားစုကိုတိုင်းပြည်တွေပြင်လဲပြီးတော့ခုခံကြမှာပဲပေါ့နော်ဆိုတော့အဲ့တော့ဒီလိုမျိုးအကြမ်းဖက်မှုတွေကိုစစ်အုပ်စုကတစ်ဖက်သက်လုပ်နေတဲ့ဟာတွေကိုမရက်တန့်မဲနဲ့ de-escalate မဖြစ်နိုင်ဘူးအထူးသဖြင့်လေကြောင်းတိုက်ခိုက်မှုတွေရှော့ချဖို့လိုတယ်နောက်တစ်ခုကကြတော့အရက်သားတွေကိုပြစ်မှတ်ထားနေရတယ်ဥပမာဆိုလို့ရှိရင်ကြည့်လိုက်အရန်သိတာပါတယ်စစ်တိုက်တယ်ဆိုတာကတိုက်လို့ရတယ်တိုက်ကြမှာပဲဆိုလို့ရှိရင်စစ်သားချင်းချင်းတိုက်ဖို့လိုတယ်နော်စစ်ဖက်ဆိုင်ရာပြစ်မှတ်တွေချင်းချင်းပြစ်မှတ်ထားတာပြဿနာမရှိဘူးတိုးတော်လည်းပဲခုနပြောသလိုပေါ့နော် Geneva Convention လို့ the International Humanitarian Law လို့ဒါတွေကိုမလိုက်နာဘဲနဲ့
ဒီပေါ့နော်စစ်ဖက်ဆိုင်ရာမှာလိုက်နာမယ်စီမင်းစည်းကမ်းတွေကိုလိုက်နာခြင်းမရှိဘဲနဲ့အရက်ဖက်စစ်ဖက်မခွဲခြားဘဲနဲ့အရက်သားတွေကိုဘုံကျဲအရက်သားတွေမှာရိုးရိုးအရက်သားတွေတော့မဟုတ်ဘူး IDP camp တွေလည်းဘုံကျဲတယ်မီးရှို့တယ်ရွယ်ချက်ရှိရှိကိုရှို့တာအိမ်တွေရွာတွေကိုမီးရှို့တယ်ကျောင်းတွေစာသင်ခန်းတွေဘာသာရေးအဆောက်အုံတွေကအစပေါ့နော်တကယ့်ကိုဖျက်ဆီးတာဗျာဖျက်ဆီးတာစစ်တိုင်နေတာမဟုတ်တော့ပဲလေပေါ့နော်ဒီလိုလုပ်နေတဲ့ဟာကြတော့ဒီလိုဟာတွေကိုမရက်တံမဲနဲ့ဘယ်လိုလုပ်အကြမ်းဖက်မှုတွေကိုရှော့ချနိုင်ပါလဲပေါ့နော်ဆိုတဲ့ဟာပေါ့အဲ့ဒီအခြေခံနဲ့လည်းကျမတို့ဒါကိုချင်းကပ်ပါတယ်ဒါကြောင့်မို့လို့ခုနကပြောလေကြောင်းတိုက်ခိုက်မှုတွေကိုရက်တံဖို့လို့လေကြောင်းတိုက်ခိုက်မှုတွေကိုအကြောင်းထောက်ပံ့ဖြစ်နေတာမှန်သမျှကျမတို့ရက်တံဖို့လို့လိုတယ်ရက်တံအောင်လဲအာဆီယံအနေနဲ့ဒီ5 point consensus ကိုလက်တွေ့အကောင့်ထဲပေါ်တဲ့နေရာမှာလိုအပ်နေတာလို့ကျမတို့မြင်တယ်အာဆီယံ5 point consensus ကပြဿနာမဟုတ်ဘူးအကယ်၍အဲ့ဒါကိုဖြစ်အောင်သာလုပ်ပါဖြစ်အောင်သာလုပ်ကျမတို့ကပူပေါင်းဆောင်ရွက်ရမယ်ကိစ္စလို့ကျမတို့မြင်တယ်ပူပေါင်းဆောင်ရွက်သွားမှာလည်းဖြစ်တယ်ဒါပေမဲ့အဲ့ဒါကဟိုတစဒီတစနဲ့စစ်ကောင်စီကိုဆွဲသွင်းယုံဟလာဟို tick the box လုပ်ပြီးတဲ့ခါကျတော့ဒါလေးကတော့ဖြစ်သွားပါပြီဒါတိအတွက်ကြောင့်မို့လို့5 point ကိုလှုပ်လိုက်လို့မို့လို့စစ်ကောင်စီကိုခေါ်သွင်းပါဆိုတဲ့ပုံစံမျိုးတော့လှုပ်လို့မရဘူးအဲ့တော့ဒီ5 point consensus က package လိုက်အကောင့်ထဲပေါ်ရမှာဖြစ်တယ်ဟိုတစဒီတစအကောင့်ထဲပေါ်ရမယ့်ကိစ္စမဟုတ်ဘူးလို့ကျွန်တော်တို့ရှင်းရှင်းလင်းလင်းမြင်ပါတယ်ပေါ့နော်အဲ့တော့ပြန်ကောက်ရရင်ညီမမေးတဲ့မေးခွန်းပြောရရင်တကယ်တော့5 point consensus ကိုပြစ်ပယ်လိုက်ဖို့လို့မဟုတ်ဘူးလောက်ရမှာဒါပေမဲ့ညီမအရေးကိုဒီထက်ပိုပြီးရှင်းမယ်ဆိုရင်တော့ဒါကိုယ်တိုင်လောက်ရမယ်ဟာပေါ့နော်ကိုညီမနိုင်ငံရေးကိုတကယ်ကိုaddress လုပ်ပြီးတော့ဒါတွေကခုနလက်တလောဖြစ်နေတဲ့ကိစ္စတွေကိုဖြေလျှော့ရုံပဲတတ်နိုင်မှာတကယ် root cause ဖြစ်တဲ့မြမအရေးကိုဖြေရှင်းနိုင်မှုဆိုလို့ရှိရင်ကကျမတို့ဒီထက်ပိုတဲ့ပေါ့နော်5 point consensus တဲ့ပိုတဲ့နိုင်ငံတကာရဲ့စောင့်ကြည့်လေ့လာမှုတွေပူးပေါင်းပါဝင်မှုတွေကျမတို့လိုအပ်တယ်လို့တော့ကျမတို့မြင်တယ်တစ်ဖက်မှာလည်းပဲကိုယ့်ပြည်တွင်းအရေးပေါ့နော်ကိုယ့်နိုင်ငံရဲ့အရေးကိုကျမတို့ကလည်းကိုယ်တိုင်လုပ်ပြီးတော့ပေါ့နော်ဒီအရေးကိုဖြေရှင်းကြရမှာတော့ဖြစ်ပါတယ်လို့ဟုတ်ကဲ့ပါဟုတ်ကဲ့ပါဝင်ကြီးဒီမေကုန်းနဲ့တစ်ဆက်သေးပေါ့နော်နောက်ထပ်တစ်ခုကကြောက်ဒါဝင်ကြီးလည်းပြောခဲ့သလိုပဲဒီအာဆီယံဘုံသဘောတူညီချက်၅ချက်ကပြဿနာမဟုတ်နေဘူးပေါ့နော်အဓိကကတော့စစ်ကောင်စီကမလိုက်နာနေတာပေါ့ဆိုတော့ဒီလိုမျိုးမလိုက်နာနေတဲ့စစ်ကောင်စီကိုဒီအာဆီယံအနေနဲ့ဘယ်လိုမျိုးကင်တွယ်သင့်တယ်လို့ဝင်ကြီးထင်မြင်မိပါလဲရှင်ဟုတ်ကဲ့တကယ်တော့လေဟိုအခုလိုအလို့သဘောတွေ့ဆုံမှုတွေတောင်မလုပ်သင့်ဘူးအာဆီယံခေါင်းစဉ်ကြီးနဲ့အာဆီယံနာမည်ကြီးနဲ့လေဆိုတော့အဲ့ဒါကသူတို့အတွက်propaganda လုပ်เสียပေါ့နော်ခုနလူပြောရမယ်ဆိုလို့ရှိရင်တော့အခုဆိုလို့ရှိရင်သူတို့ထောက်ခံတဲ့မီဒီယာတွေသတင်းတချို့သောသူတို့ရဲ့ page တွေစရှိသဖြင့်ပေါ့နော်သူတို့ရဲ့ပြောရမယ်ဆိုလို့ရှိရင်ဝါဒဖြန့်ချီရန်တရားတွေမှာဒါကိုအကြီးအကျယ်သုံးပြီးတော့အခုပဲအာဆီယံနဲ့ပြန်ရောက်တော့မလို့သိရမလားဒီဟာကြီးကိုသေချာပေါက်သူတို့ဝါဒဖြန့်ကြအောင်မှာမဟုတ်တမ်းတရားတွေလုပ်ပြီးတဲ့ခါကြတော့ပေါ့နော်ဒါကဘာလို့ပြနေလဲဆိုတော့ရိုးသားမှုမရှိတာကိုပြနေတယ်နိုင်ငံရဲ့ပြဿနာကိုတကယ်ဖြေရှင်းနိုင်မှာလားဆိုလားဖြေရှင်းခြင်းနဲ့စိတ်ရောရှိရလားဆိုတဲ့ဟာတော်တော်ကြီးမားတဲ့question ဖြစ်ပါတယ်ဆိုတော့အဲ့တော့ပြောရရင်တော့အာဆီယံကနိုင်ငံတကာရောပေါ့လေကျွန်တော်ပြောသူတို့မှာရှိတဲ့ leverage တွေပေါ့နော်အတားချက်တွေကိုအခုချိန်ထိစွစွစီးစီးနဲ့ပြည့်ပြည့်ဝဝအသုံးချသေးဘူးလို့တော့ကျွန်မမြင်မိတယ်။ဘာကြောင့်လဲဒီလိုအသုံးမချတာကလည်းတချို့နိုင်ငံတွေကလည်းခုနပြောသလိုပေါ့နော်။ကိုယ့်နိုင်ငံတစ်ခုတည်းရဲ့အကျိုးစီးပွားကိုကြည့်ပြီးတဲ့အခါကျတော့စေအုပ်စုကိုပြန်ပြီးတော့ခေါ်သွင်းခြင်းနေတဲ့ဒီအကျိုးတူပေါ့နော်ဖြစ်နေတဲ့တချို့နိုင်ငံတွေလည်းရှိနေတဲ့အခါကျတော့ဒီဆုံးဖြတ်ချက်ချတဲ့နေရာမှာခက်ခဲနေတာမျိုးတွေကျွန်တော်တို့တွေ့ရတယ်။တိုးတော်လည်းပဲဒီလိုနေရင်းနဲ့အာဆီယံကိုယ်တိုင်ဒီပင်ပြဿနာဖြစ်လာမှာဒါကမြန်မာပြည်တွင်းရေးပြဿနာတတ်မဟုတ်တော့ဘူးဒေတာတွင်းပြဿနာဖြစ်လာလို့ရှိရင်အာဆီယံရဲ့ဗဒိညင်မှာပါတဲ့အာဆီယံအသင်းကြီးစုဖွဲ့ဒါချင်းရဲ့ရည်ရွယ်ချက်ဖြစ်တယ်ပေါ့နော်ဒေတာတွင်းတည်ငြိမ်ရေးတို့နော်ဒီလူထုအုပ်ချုပ်မှုပေါ့နော်ဒီ good governance ကောင်းမွန်တဲ့အုပ်ချုပ်ရေးပေါ်ပေါက်ရေးတို့ဆိုတဲ့ရည်ရွယ်ချက်တွေပေါ့အာဆီယံအသင်းကြီးထူထောင်လာခြင်းရဲ့ရည်ရွယ်ချက်တွေနဲ့ကင်းကွာလာလိမ့်မယ်ကင်းကွာလာရင်အာဆီယံကိုယ်တိုင်ဒီပင်လင်တင်းရင်းနဲ့ဒီထက်ပိုပြီးတော့လှုပ်ထိုက်တဲ့ပေါ့နော်တန်တမာရေးဖိအားနိုင်ငံရေးဖိအားတွေမပေးဘူးဆိုလို့ရှိရင်အာဆီယံကိုယ်တိုင်ဒီပင်လင်ဘယ်လိုပြောမလဲနော်သူ့ရဲ့ပုံရိပ်ပါငကိုတွေကလည်းထိခိုက်နေပြီပေါ့ဒီစစ်အုပ်စုကြောင့်မို့လို့ကိုဒီအာဆီယံဒေသတွင်းနိုင်ငံရဲ့ပေါ့နော်အာဆီယံအသင်းရဲ့ဂုဏ်သိက္ခာအာဆီယံအသင်းကြီးရဲ့ပုံရိပ်သူ့ကိုမထေမဲ့မြင်လုပ်နေတာ ਨੇ အတူတူပဲပေါ့နော်ဆိုတဲ့အတွက်ကြောင့်မို့လို့ကျွန်မကတော့ဒီထက်ပိုပြီးတော့တင်းရင်ပြင်းထန်နဲ့စစ်အုပ်စုကိုတန်တမာရေးရာဖိအားပေးတဲ့နဲ့ isolate လုပ်တဲ့နဲ့လို့တော့ကျွန်မကတော့မြင်ပါတယ်လို့